အားလုံးပဲမင်္ဂလာပါ MK channel မှာပြန်လည်ကြိုဆိုပါရခင်ဗျာဗီဒီယိုလေးမစခင်ကျွန်တော်ရဲ့ channel လေးကိုကျေးဇူးပြုပြီး like and subscribe လေးနှိပ်ပေးခဲ့ပါဦးအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ဝင်ပြပေးမယ့်အကြောင်းအရာတွေကကျွန်တော်တို့ Redmi 7 China လုံးလေးပေါ့နော် Redmi 7 China ကိုကျွန်တော်က global chain တွေကိုကျွန်တော်ဝင်ပြပေးသွားမှာဖြစ်ပါတယ်ခွေကျွန်တော်ဥစားပထမကျွန်တော် my device ထဲဝင်မယ်Okay ပြီးလို့ရှိရင်ကျွန်တော်တို့ကြည့်လိုက်မယ်နော်ကျွန်တော်မီကောက်တော့ထည့်လိုက်ဗျဒီကောင် run to လုံးပေါ့နော် run to လုံးကျွန်တော် global chain ပါOkay တော့ပြန်ထွက်မယ်ပြီးလို့ရှိရင်ကျွန်တော်ကနောက်တစ်ခြားဖုန်းလေးတော့ကျွန်တော်မီကောက်ကျွန်တော်ဖွင့်ပြီးသားဗျပြီးလို့ရှိရင်ကျွန်တော်တို့အဲ developer option ကနေကျွန်တော်သွားပြီးတော့အပ်ရုံပဲခုကျွန်တော်ကကွန်ပျူတာမှာကျွန်တော်မီကောက်ဝင်သွားပြီဆိုတော့ကျွန်တော်တို့ Okay ဖုန်းကိုကျွန်တော် first ဝင်လာမယ်နော်အဲကွန်ပျူတာမှာလည်းကျွန်တော်ကမီအကောက်ဝင်လာပြီးသားကျိုးထုတ်လိုက်မယ်โอเคတော့ခဏဆောင်းလိုက်မယ်အဲမလိုရတဲ့ကျွန်တော်ဖြတ်လိုက်မယ်နော် unlock where erase user data ဆိုပေါ်လာပြီနော်အဲ့ကျန် unlock လို့ချက်လိုက်နေရမယ်ကျွန်တော်ဖုန်းမှာလည်းကျွန်တော် first mode ကိုဝင်လာပြရမယ်နော်အဲ့မှာကျွန်တော် unlock လို့အဆင်ပြေပါ unlock anyway နေပဲဒီခဏတော့ဆောင်းပြီပါ okay နှိပ်လိုက်တော့အဲ့ကျန်ကျွန်တော် okay နော် percent နေပြည့်နေပြီOkay ကျွန်တော်ဒီလိုမျိုး power ပိတ်သွားပြီဆိုလို့ရှိရင်ကျွန်တော်ခဏတော့ဆောင်းရနော်ကျွန်တော်ကွန်ပျူတာမှာတော့ပြပြီး unlock successful ဆို Okay ပြီးကျွန်တော်ဖုန်းရဲ့ထိတ်ဆုံးနားမှာလည်း top ပုံစံနဲ့နော် top ပုံစံပွင့်တဲ့ပုံစံလေးပုံနေအဲ့ဆိုတော့ကျွန်တော်လည်းစိတ်ချပါတယ်နော် unlock လုပ်တာအောင်ပြီပါပြီးကျွန်တော်ကဒီ Redmi 7 နေရကျွန်တော်ဟိုမှာဒီနေ့လုပ်ချင်ဒီနေ့ရပါနော်ချက်ချင်းရတဲ့ model မှာပါပါတယ်Okay ခုကျွန်တော်တို့ကဒီကောင်က unlock နော် unlock ဖြစ်ပြီဆိုတော့ကျွန်တော်တို့နော် firmware လေးကျွန်တော်ကတခါတည်းကြိုပြီးတော့ down ပြီးပါပြီပြီးကျွန်တော် MST ကြိုကျွန်တော်ချက်တော့ပြန်ရမယ်ဟိုတော့ခဏနေလိုက်မယ်နော်ပြီးကျွန်တော် MST ချက်တော့ကျွန်တော် run လိုက်မယ်ပြီးတချို့နေရာတွေမှာကျွန်တော် place and pause တုံးလာပါတယ်Okay ဒီကဆိုကျွန်တော်ဟိုနိုင်ကြာကြီးဆောင်းအောင်ဆိုတော့ပါ Okay ကျွန်တော် power ချက်တော့ပြန်ပိတ်လိုက်မယ်ပြီးကျွန်တော်တို့ဘာဖြစ်မလဲပြီးတကောင်ကျွန်တော်ဘာဖြစ်မလဲနော် first ဆင်မယ် Okay first ဝင်လိုက်မယ်နော် Okay first ရောက်ပြီပြီးကျွန်တော်ဒီဖုန်းကိုကျွန်တော်နောက်တစ်ခေါက်ပြန်ဆင်မယ်နော် unlock ဖြစ်မဖြစ်ပေါ့ဒီနေ့ပဲဆက်လိုက်တော့မယ် rate Xiaomi info ပေါ့နော် first ကျွန်တော်ဆက်လိုက်ကျိုးထုတ်လိုက်မယ် Okay ပြပြီနော်ကျွန်တော်တို့ဒီမှာဆိုလို့ရှိရင်မောချက်ထားလိုက်ပြင် model မှာဆိုလို့ရှိရင်ကျွန်တော်တို့ Redmi 7A ပိုင်းပေါ့နော်ပြီးကျွန်တော်တို့ဟိုမှာ unlock နေရာမှာနော် unlock နေရာမှာကျွန်တော် yes ပြတယ် Okay အဲ့ဆိုရင်ကျွန်တော်ရှင်းကြည့်ပါပြီပေါ့ပြီးကျွန်တော်က first တက်သွားမယ်ပြီး flat နေရာမှာနော် flat နေရာသွားမယ်ပြီးကျွန်တော် firmware ယူလိုက်မယ်ကျွန်တော်ကတော့ local C ထဲမှာထည့်ပေးတာပုံများတော့ flat နေလိုက်မယ်ပြီးပိုင်းဟုတ်နော်ပြီးကျွန်တော်ခုရေးပါပိုင်းပြီးရှင်ကျွန်တော်ဟို India ခလို့ပဲပေါ့နော်ပြီး firmware ဆက်နေပြီ Android 10နောက် Redmi 7H နောက်အပေါ်ကလည်းတူတယ်နော်7ပိုင်းအောက်ကလည်းပိုင်း Okay ပြီးကျွန်တော်ရေးတဲ့အကောင်ကကျွန်တော် India ပေါ့ India ကျွန်တော် recording အတွက်အဆင်ပြေတယ်ဗျ Okay နောက် first မှာကျွန်တော်ခုတခါလေးရေးနေပါပြီဟိုတော့တစ်ဖိုင်ရေးနေပါခုကျွန်တော်ချိုးကကြတော့ကျွန်တော်ဖောင်းဝဲရေးတယ်ဆိုတော့ကျွန်တော်ဒီဟိုပါပေါ့နော်ဒီ recording တွေရဖို့အတွက်ပေါ့ချိုးကြောက်လည်း play store အတွက်မျိုးပါပဲအခုကျွန်တော်ပြရနေတိုင်းတော့เนาะအလွယ်ကူဆုံးပေါ့အကယ်ကျွန်တော်တို့အကယ်2တွေနဲ့မရေးခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်ဟိုကနေတော့ကြောင်းရေးလို့ရပါတယ် Mi Flip Pro နဲ့ဒါမှကျွန်တော်တို့နည်းနည်း2နဲ့ကြောင့်ကျွန်တော်နည်းနည်း2နဲ့ပဲပြလိုက်နော်ပြီး system မှာပြီးရင်ဒီကောင်လေး system မှာကြာတတ်ပါတယ် firmware ရေးလို့ရှိရင်ကျွန်တော်က place and pause လုပ်ထားတဲ့အတွက်နည်းနည်းပုံမြန်တယ်လို့ထင်ရပါတယ် Okay နော် system မှာကြာတယ်ဟုတ် system တစ်ခုပါပဲကြာတာကျန်တဲ့ကောင်တော့ပုံမြန်ပါတယ်
ဟိုရင်တော့ fan တော့ဟိုရင်တော့ fan တော့မှလည်းခဏပါပဲ fan တော့မှနှစ် file လောက်လာမသိအဲ့လိုပဲပါပါ Okay fan တော့ရောက်ပြီဒီကျွန်တော်ဘယ်ကြောင်းတော့ဘယ်တော့ channel နေရာရောကျွန်တော်ဟိုဖြစ်နေပဲမြန် cast ကြောက်ပြီ cast မြေကျွန်တော် user data ရှိမယ် file channel file နေရာမြန်တယ်ဗျအဲ့ system တစ်ခုပဲ Okay နော် reboot device ဖြစ်သွားပြီ Okay MIUI logo နဲ့အကဲ MIUI logo မှာကြာနေဆိုလို့ရှိရင် power handle ကိုဖိပြီးတော့ကျွန်တော်5စက္ကန့်လောက်ပြန်ထည့်လိုက်မယ်နော်ဟုတ်တချို့ကြောင့်ကျွန်တော်တောင်းတော့ဆောင်းလို့ရှိရင်စိတ်မရှိဘူးအဲ့ဒါ Okay ဒါဆိုလို့ရှိရင်ကျွန်တော်ပေါ်လာပါပြီနော်ဒါတချို့နေရာမှာကျွန်တော် base and post လုပ်ထားတဲ့အတွက်ဒါအမြန်နေပါလေအဲတကယ်လို့မယ်ဆိုလို့ရှိရင်တော့နည်းနည်းကြာပါမယ် Okay ကျွန်တော်နောက်အဆင့်တစ်ဆင့်ကြော်လိုက်မယ်ခုကျွန်တော်ဒီနေထားမှာကျွန်တော် sync ကထည့်ထားတဲ့အတွက်ဒီကောင်ကျွန်တော် limit တင်လိုက်မယ်တကယ် sync ကထည့်ထားလို့ရှိရင်ကျွန်တော် internet တက်ပြီးတော့နည်းနည်းအဲ့ဟို home screen ရောက်ဖို့အတွက်နည်းနည်းကြာပါပြီအဲ့ကြောင့်ကျွန်တော် limit တင်လိုက်တာဟိုတော့ wifi နေရာကြော်လိုက်မယ်โอเคဘယ်လိုရကျွန်တော်ချက်တော့ပိတ်လိုက်မယ်နော်ခုကျွန်တော်ဒီနေ့လုပ်ပြတဲ့ model ရောကျွန်တော် Redmi 7ပြီပါနေချင်းပြီးရပါတယ်နော်ကျွန်တော်ကျွန်တော်မလို့ရကျွန်တော်ပိတ်လိုက်မယ်โอเคနော်ကျွန်တော်ဒီနေရာမှာလည်းပြည့်စုံချတတ်ပါတယ်နော်โอเคဒါဆိုလို့ရှိရင်ကျွန်တော်နောက် global chain တာဆင်ပြပါပြီโอเคနော်ကျွန်တော်ခုလို့တဲ့ခုကျွန်တော် chain တာကโอเคနော် global MIUI 12.0.3နော် MIUI global stable ဒီတော့ရ run 2လုံးပေါ့နော်ဒါကြောင့်ခုကျွန်တော်ဒီလေ့လာတဲ့သူတွေအတွက် okay ဒီ video ချင်းရတာဆင်ပြလို့ရှိရင်ကျွန်တော် comment မှာချက်လောက်ရေးပါအားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဝင်ပြတာဒီမိနစ်တော့သုံးမိနစ်ဆိုကျွန်တော် channel လေးကို like and subscribe ပြုပြီးတော့ကျွန်တော်တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်